တေးသန့်ရှင်ဆိုင်းဆိုင်းခန်းလိုက်ရဲ့အသက်40ပြည့်မွေးနေ့ကိုရန်ကုန်မြို့တူနာဘူမီ event ပတ်မှာ April 10ရက်နေ့မှာပြုလုပ်သွားမှာဖြစ်ပါတယ်။ဒီဘက်ကိုလာရောက်အားပေးကြမဲ့ပရိသတ်တွေကို AR Visa ကတ်တွေမြစ်တာလက်ဆောင်ပြန်ပေးသွားမှာလည်းဖြစ်ပါတယ်။ကျွန်တော်လေးနာလောက်ရှိပြီခင်ဗျာ။ဘတ်သေးလုတ်တဲ့ပွဲတိုင်းမှာဘတ်သေးကြောင်းဆိုပြီးတော့ကျွန်တော်ပရိသတ်တွေကတယောက်ကိုပေါ့နော်။ random ရွေးပြီးတော့ခေါ်ပြီးတော့သူနဲ့တူတူဆိုတာပြောပြတာမျိုးလုပ်လို့ရှိပါတယ်။ဒါအစင်လာတိုင်းပဲကျွန်တော်ဒီနေ့မှာလဲကျွန်တော်ဘက်ကတော့လှုပ်ချင်ပါတယ်ခင်ဗျာဒီတန်းရှင်ဆိုင်းဆိုင်းခန်းလိုက်ဟာသူရဲ့ birthday show တွေကိုတစ်နှစ်ထက်တစ်နှစ်တင်ဆက်ပုံတွေအားစပြီး stage scene တွေအထိပြောင်းလဲတင်ဆက်ခဲ့တာဖြစ်ပြီးဒီနှစ်မှာတော့ဖျော်ပြမဲ့ stage scene ကိုစိတ်ကူးရင်ကဘာတွေကခံတဲ့ပုံစံပြုလုပ်သွားမှာလည်းဖြစ်ပါတယ်ဟုတ်ကဲ့ Thai production နဲ့ပူးပေါင်းဖို့ဆောင်ရွက်တဲ့နေရာမှာဒီတင်ဆက်မဲ့ idea နဲ့စိတ်ကူးကတော့ကျွန်တော်ရဲ့စိတ်ကူးအတိုင်းပဲဖြစ်ပါမယ်ကျွန်တော်ရဲ့ဇာတ်ညောကျွန်တော်ရဲ့စိတ်ကူးအတိုင်းကိုပို့ပြီးတော့ပို့ကောင်းမွန်လာအောင်သူတို့ကနေပြီးတော့ပတ်ဖို့ကူညီပေးမှာဖြစ်ပါတယ်ကျွန်တော်တို့ခိုင်းလုပ်နေကြတဲ့ပို့ပြီးတော့ဒီ lighting engineer တွေပါလာမယ် stage director တွေပါလာမယ်ပြီးတော့ဖြစ်နိုင်ရင်ဒီနေ့ကျွန်တော်ရဲ့အသံထွက်စနစ်ကို 7.1 ဖြစ်အောင်လို့ကျွန်တော်တို့ကြိုးစားနေပါတယ်ဒါပြင်ဒီနေ့ပြုလုပ်မဲ့ထူးခြားမှုအနေနဲ့15ချိန်မြောက်ဆိုင်းဆိုင်း birthday show 2019မှာထိုင်းနိုင်ငံကပညာရှင်တွေနဲ့ပူးပေါင်းပြီးအသံစနစ်ကိုလည်း Dolby 7.1 နဲ့အထူးကောင်းမွန်အောင်ပြုလုပ်တင်ဆက်သွားမှာဖြစ်ပြီးသချင်းအပုပ်ရေး40အထိဖျော်ဖြေတင်ဆက်သွားမှာလည်းဖြစ်ပါတယ်ခင်ဗျာ